OK 吧，西巴卡罗，鸡蛋，胡萝卜，南巴卡罗，石油，乌黑皮黄。你嘞，我本来在里搞什么，我那样哈的。啊罗，南巴卡罗不黑皮罗吧？石油那不黑皮，啊罗鸡蛋嘛，不黑皮的。哎呀，不来！哎，没有，老板娘到位了，你那里？哎，来来来，那个老板娘，来了。Yeah.
ini ni pai ni. Oh, wah. Got him.
ဟွာခေါ်တော့ပေါင်းလေးရပေါင်းလေးကိုငယ်လေးတို့ရောចောင်းသားတို့ရောကုန်းလာចောင်းသားဆိုတောင်းကြီးចောင်းသားတို့ရောကုန်းလာတက်ချက်တက်ချက်ဘောဒီဘောကင်းကြရဘောဘာရေလိုလဲကမ္ဘာမှာအဲ့ရှင်ဟာဆင်းရတယ်ဟိုးတယ်မရဘူးအင်္ဂါလို့
报了，你不会报名的，我老是报名，我来那里。报好不会就。Thank you.